အားလုံးမင်္ဂလာပါနေ့တက်အတွက်ဘုရားကျေးဇူးတော်အထူးပဲရှိမွမ်းပါတယ်လို့အမှားကျမ်းစာမှာဒုတိယမွေးခြင်းမခံရင်တဲ့ဘုရားရှင်နိုင်ငံတော်ကိုမဝင်ရဘူးဒါနိကောဒင်ကိုသခင်ယေရှုကထုတ်ပြောတဲ့စကားလုံးဖြစ်နိကောဒင်ကနော်ပါရိရှဲကျမ်းတပ်ပုဂ္ဂိုလ်ဖြစ်တယ်အကျင့်ကောင်းတယ်နော်ပညတ်တော်ကိုလိုက်လျှောက်တယ်တို့တော်လည်းပဲဒုတိယမွေးခြင်းခံမှတာလျင်ကောင်းကင်နိုင်ငံဝင်ရမယ်ဒါဆိုရင်ဒုတိယမွေးခြင်းဆိုတာဘာလဲဆိုတာနားလည်ဖို့လိုအပ်တာဖြစ်တယ်သင်တို့အကျင့်ဒီတဲ့ပါရိရှဲအကျင့်ထက်မတာလျင်ကောင်းကင်နိုင်ငံမဝင်ရဘူးယေရှုအဲ့လိုလည်းပြောတယ်ဆိုတော့အကျင့်နော်ကျွန်တော်တို့အလောက်ကိုဦးစားပေးတဲ့နော်ပါရိရှဲတွေရဲ့ယုံကြည်မှုပေါ့ပညတ်တွေလိုက်လျှောက်နော်ပညတ်တွေလိုက်လျှောက်တဲ့ထဲမှာနိကောဒင်တို့လည်းပါတယ်ရှင်ပေါလုတို့လည်းပါတယ်နိတည်ဆရာဂါမလီလစီမှာတပည့်ခံပြီးတော့ပါရိရှဲတို့ရဲ့နော်ကျင့်ရမယ်အကျင့်ကိုအကုန်အစင်ကျင့်နိုင်တဲ့အဆင့်ထိနော်သူလိုက်လျှောက်ခဲ့တယ်နော်ပညတ်တရားအဖြစ်စိတ်ရင်နဲ့အပြစ်တင်ခြင်းနဲ့ကင်းလွတ်တဲ့အထိနော်ကျင့်နိုင်တယ်လို့သူကအဲ့လိုပြောတယ်ဒါပေမဲ့သခင်ယေရှုရဲ့စံချိန်နဲ့စစ်တဲ့အခါမှာဒုတိယမွေးခြင်းခံမှကောင်းကင်နိုင်ငံရောက်မယ်အဲဆိုဒီနေ့လောကလူသားတွေယုံကြည်သူတွေအားလုံးကြည့်တဲ့အခါမှာအဲ့ဒီပါရိရှဲရဲ့နော်အကျင့်ပေါ့နော်ပါရိရှဲလှုပ်ဆောင်မှုပါရိရှဲရဲ့ပညတ်တော်လိုက်ရှာမှုနော်တပတ်မှ2ရက်အစာရှောင်းတယ်ဆေဖို့တဖို့ထဲ့တယ်နော်ဆုတောင်းတယ်ဒီအကျင့်ဒီလအားဖြင့်ကောင်းကင်နိုင်ငံဝင်ရမယ်လို့ထင်ခဲ့တဲ့ပါရိရှဲတွေကသခင်ယေရှုနဲ့တွေ့တဲ့အချိန်မှာဒုတိယမွေးခြင်းခံမှကောင်းကင်နိုင်ငံဝင်ရလိမ့်မယ်လို့ပြောတယ်အဲဆိုဒုတိယမွေးခြင်းဆိုတာဘာလဲနော်ယောဟန်ခန်းကြီး3အပိုင်းငယ်1ကနေဖတ်တဲ့အခါမှာညအခါမှာနိကောဒင်ကယေရှုစီလာတယ်နေ့ချိန်မှမလားတိတ်တခိုးလေးလာခင်ရှုလောက်တဲ့နမိတ်လက္ခဏာတွေကနော်ဘုရားခင်အခွင့်အကြောင်းလုပ်နိုင်တာပဲနမိတ်လက္ခဏာအကြောင်းလာပြောတယ်နော်ဒါပေမဲ့သခင်ယေရှုကဘာပြောလဲဆိုတော့ဒုတိယမွေးခြင်းခံမှနဲ့ကောင်းကင်နိုင်ငံဝင်ရလိမ့်မယ်ပြောတယ်ဒါပေမဲ့နိကောဒင်ကဒုတိယမွေးခြင်းရဲ့အတိတ်ပဲကိုနားမလည်ခဲ့ဘူးဆိုတာဝမ်းနေစရာဖြစ်တွေ့ရှိရဒီယုံကြည်သူရဲ့တတ်တာမှလည်းအဲ့လိုပဲနော်ပညတ်တော်လိုက်လျှောက်တယ်ကောင်းသောအကျင့်ကိုကျင့်တယ်နော်ရိုးရိုးတတ်တာနေထိုင်တယ်နော်ကျင့်ကြံပြုမှုတယ်ပါရိရှဲရဲ့အကျင့်နော်ကောင်းသောအကျင့်တွေရှိပေမဲ့ဒုတိယမွေးခြင်းမခံရဘူးဆိုတော့တွေ့ရဒုတိယမွေးခြင်းဆိုတာဘာလဲနော်ဒီဖက်ခန်းကြီး2အပိုင်းငယ်8ကနေ9ကိုကြည့်တဲ့အခါမှာယေရှုတော်ကိုယုံကြည်ခြင်းအပြင်ကယ်တင်ခြင်းရတယ်ယေရှုတော်ဆိုတာလူဖက်ကလှုပ်ဆောင်ခြင်းမပါယေရှုဆိုတာလူရဲ့နော်ကြင်ကြံအားထုတ်ခြင်းတစ်ခုမှမပါယေရှုတော်ဆိုတာဖယားကလူကိုတစ်ဖက်သက်ပြုပေးတော့ကောင်းမှုတနည်းအားဖြင့်လက်ဝါးကားတိုင်းမှာတွန်းပေးတဲ့အတွေ့ဟာဒီကျွန်တော်တို့ရဲ့အပြစ်ရှိသမျှဆေးကြောတယ်အပြစ်ကိုဖြေတဲ့အရာကအတွေးဖြစ်တယ်အတွေးမတွန်းလောင်းပဲအပြစ်လွတ်ခြင်းမရှိအပြစ်ကိုဖြေတော့အရာကအတွေးဖြစ်တဲ့တင်တို့အပြစ်ကိုဖြေစေခြင်းကငါ၏အတွေးကိုရစ်ပလင်ပေါ်မှာငါပေးမည်ဒီနိယာမကြီးကအတွေးနိယာမနော်လူလှုပ်လို့မရတဲ့နိယာမဖြစ်တယ်အတွေးသွင်းခြင်းဆိုတာယေရှုမလာခင်ကနော်မောရှိခေတ်ကနေစပြီးတော့အသွေးသွင်းခြင်းနိယာမကိုတင်ပေးတယ်နော်သိုးတငယ်ရဲ့အသွေးကိုတကားထုတ်မှလိမ့်ရမယ်နော်သိုးရဲ့အသားကိုစားရမယ်အတိတ်ပဲဘာပြောရလဲယေရှုခရစ်တော်နော်ယေရှုခရစ်တော်ရဲ့အသွေးကိုအမိပြုတဲ့
သူမသာလင်အပြစ်ဖြေရှင်းခြင်းခံရမယ်နော်ကျွန်တော်မှဗာအပြစ်ရှိလဲဆိုရင်မွေးရပါနော်ဗီဇအပြစ်ရှိတယ်ကိုယ်တိုင်လောက်တဲ့ဒုစရိုက်အပြစ်လည်းရှိတယ်အဲဆိုမွေးရပါဗီဇအပြစ်ကအပြစ်တရားလို့ခေါ်တာအပြစ်တရားခါကတည်ခြင်းပေတည်တည်ခြင်းက3မျိုးနော်ဝိညာဉ်တည်ခြင်းကိုယ်ခန္ဓာတည်ခြင်းထာဝရတည်ခြင်းအဲဆိုရင်အပြစ်တရားလက်ကလွတ်ဖို့အတွက်လူကကြိုးစားလို့မရမွေးလာကလေးကအပြစ်တရားခါကတည်ခြင်းပေတည်ဆိုတဲ့အပြစ်သားအဖြစ်စီရင်ချင်းခံရသူဖြစ်တယ်မွေးလာတဲ့ပုထုဇဉ်လူသားတိုင်းပေါ့ပုထုဇဉ်လူသားတိုင်းဟာမွေးရပါဗီဇအပြစ်ရှိတယ်အဲ့အပြစ်ကတော့ဘုရားသားမြစ်ချက်ကိုကျူးလွန်ခဲ့ခြင်းနော်ကျွန်တော်တို့ရဲ့ကနဦးမိနဲ့ဖဖြစ်တဲ့အာဒံနဲ့ဧဝရဲ့ကျူးလွန်ခြင်းဖြစ်တယ်အဲ့အပြစ်တရားရဲ့အခါကတည်ခြင်းပဲအဲ့အပြစ်တရားလက်ကလွတ်အောင်လူကကြိုးစားလို့မရအဲ့တော့ဘုရားခင်ပေးတော်မူသောစုကျေးဇူးတော်ကငါတို့သခင်ယေရှုခရစ်အဖင်ထာဝရတက်ပေသည်အပြစ်တရားအတွက်ဘုရားခင်လာလုပ်ပေးတဲ့အရာကယေရှုခရစ်တော်ဘာလုပ်ပေးဆိုရင်ဒီကျွန်တော်ကံကြွေးဝတ်ကြွေးနော်မွေးရပါအပြစ်ဒုစရိုက်အပြစ်အားလုံးကိုလက်ဝါးကားတိုင်းပေါ်မှာအသွေးတော်နဲ့ဖြစ်ရှင်းလိုက်တယ်နော်အသွေးသွင်းပြီးသွားတဲ့အခါမှာအမှုပြီးပြီလို့ပြောတယ်နော်ရှင်ယောဟန်ခန်းကြီး19ငယ်30မှာအမှုပြီးပြီအဲ့ဒီအမှုပြီးခြင်းဟာသင်နဲ့ကျွန်တော်နဲ့နော်အပြစ်စီရင်ခြင်းလွတ်မြောက်ဖို့အပိငရဲလွတ်မြောက်ဖို့ယေရှုခရစ်တော်လုပ်ပေးလိုက်ပြီအသွေးတော်ကိုယုံကြည်ခြင်းအဖြစ်ဖြောင့်မတ်ရာတို့ရောက်ရကြပြီနော်ယောမ9:9ဟူသားတို့၏အသွေးတော်အဖြစ်အပြစ်လွတ်ခြင်းဒီဟုသောရွေးနှုတ်ခြင်းကျေးဇူးကိုငါတို့ဒီခံရကြ၏ကိုလောသဲ14နော်အပြစ်ကိုဖြေတော့အရာကအသွေးဖြစ်သည်သင်တို့အပြစ်ကိုဖြေစေခြင်းကငါ့အသွေးကိုရစ်ပလင်ပေါ်မှာငါပေးပြီဒါဖခင်ရဲ့နိယာမဖြစ်တယ်အသွေးမတွန်းလောင်းအပြစ်မလွတ်ဘူးအသွေးတော်အဖြစ်ဖြောင့်မတ်တယ်အသွေးတော်အဖြစ်တန့်ရှင်းတယ်အသွေးတော်အဖြစ်စင်ကြယ်တယ်အသွေးတော်အဖြစ်ရွေးဝယ်တယ်နော်ကျွန်တော်တို့စာရမဏေရဲ့မောင်မိုက်နိုင်ငံထဲကနေအသွေးတော်နဲ့ရွေးဝယ်ခြင်းကိုလုံးလုံးလျာလျာလက်ခံယုံကြည်တော်သူဟာဒုတိယမွေချင်းခံရတော်သူဖြစ်တယ်အဲ့ဒါဂျေဇုတော်ကိုယုံကြည်တယ်လို့ခေါ်တယ်ဂျေဇုတော်ယုံကြည်တော်သူဟာဘာဖြစ်လဲကဲတင်ခြင်းရောက်ရတယ်ယုံကြည်တော်အဖြစ်ဂျေဇုတော်ကြောင့်ကဲတင်ခြင်းတို့ရောက်ရ၏ကိုယ်အလိုအလျောက်ရောက်သည်မဟုတ်ကိုယ်ကုသိုလ်ကြောင့်ကဲတင်တော်မူခြင်းတို့ရောက်သည်မဟုတ်ဘုရားသခင်တနာတော်မူရာဖြစ်သည်ဘုရားတနာလို့ရအဲဆိုဘုရားတနာတာကိုနားလည်ပြီးတော့လက်ခံယုံကြည်တဲ့လူသားတိုင်းနော်ကလေးလူကြီးနော်လူငယ်အားလုံးရနိုင်တယ်ဆင်းရဲချမ်းသာမရွေးစုကြုံနေမြင့်အယုတ်အလတ်မြတ်မရွေးရနိုင်တယ်အဲ့ဒီရရှိခြင်းကတော့ဘာလဲဆိုရင်ဒုတိယမူချင်းခံရတော့သူသားဖြစ်ရခြင်းအခွင့်ဖြစ်ပါသားဖြစ်တယ်ယောသစ္စနဲ့မှာ73ထိထိုသားတို့မူကားလူမျိုးနှင့်ဆက်ဆံ၍ဖွာတော်သားမဟုတ်မိထုံတန်ဝါဒအဖြစ်ဖွာတော်သားမဟုတ်လူအလူလျောက်ဖွာတော်သားမဟုတ်ဘုရားသခင်အဖြစ်ဖွာတော်သားဖြစ်သည်ဘုရားအဖြစ်ပြန်လည်မွေးဖွားလာတဲ့ဒုတိယမွေးချင်းခံရတော့သားသမီးဖြစ်သွားတယ်ဒါဆိုရင်အဲ့ဒါထာဝရတက်ရသွားတယ်နော်အဲ့ဒါ site A ပေါ့အဲ့ကဲတင်ချင်းရသွားတယ်အဲ့ကဲတင်ချင်းရသွားတဲ့လူကိုနော်တန့်ရှင်တော်ဝိညာဉ်တော်ကတစိတ်ခတ်တယ်ဒီဖက်တစ်ဆက်တော့မှလေတင်တို့ဒီလေကဲတင်တော်မူခြင်းအကြောင်းနဲ့ရှင်တော်အိန္ဒိယတိဟူသောတမန်တရားကိုကြားနာရ၍ထိုခရစ်တော်ကိုယုံကြည်ပြီးမှဂတိတော်နဲ့ရှင်တော်တန့်ရှင်တော်ဝိညာဉ်တော်၏တစိတ်ခတ်ခြင်းကိုခံရကြပြီဟဲ့ကြံပိုက်မှာဗာပြောလဲဆိုရင်ဧဝံဂေလိတရားကိုကြားနာရ၍နော်လူတိုင်းကြားမှရမယ်ကြားနာရ၍ပြီးရင်ဘု து ယုံကြည်ရမလဲထိုခရစ်တော်ကိုယုံကြည်ပြီးမှအဲ့ဒီအသွေးသွင်းပေးတဲ့ယေရှုခရစ်တော်ဖခင်ရဲ့လှုပ်ဆောင်ချက်ကိုယုံကြည်ပြီးမှတန့်ရှင်တော်ဝိညာဉ်တော်ဤ
တစိတ်ခတ်ခြင်းကိုခံရမယ်တစိတ်ခတ်ခြင်းဆိုတာကတော့ပိုင်ဆိုင်ကြောင်းနော်နိကောတေ20တို့ effect 73တို့မှာရေးထားပိုင်ဆိုင်ကြောင်းတစိတ်ခတ်လိုက်ပြီဘုရားသားဖြစ်သွားပြီသာရတက်ရပြီနော်ပြောချင်တဲ့အဓိပ္ပာယ်ကဝိညာဉ်ကယ်တင်ခြင်းရသွားပြီဒါပေမဲ့အသက်တာကယ်တင်ခြင်းစိုက်ပြီးကြတော့တန်ရှင်တော်ဝိညာဉ်တော်အုပ်စိုးခြင်းလမ်းပြခြင်းနှုတ်ဘတ်တော်တွင်တင်ခြင်းအောက်မှာဆက်လက်၍အသက်ရှင်ရတာဖြစ်တယ်နော်အဲ့ဒါကဆုလတ်အတွက်ဖြစ်တယ်ခုနကလက်ဆောင်အခုကဆုလတ်ကိုဘယ်လိုရမလဲဆိုရင်တန်ရှင်တော်ဝိညာဉ်တော်လမ်းပြခြင်းထဲမှာမာခံအသက်ရှင်ခြင်းမိမိအသက်တာပုံအပ်၍အသက်ရှင်ခြင်းနော်ဖခင်နှုတ်ဘတ်တော်နဲ့မာခံအသက်ရှင်ခြင်းကဘာရမယ်ဆိုရင်ဆုလတ်ရမယ်လောကမှာနေထိုင်တဲ့အခါမှာလူတွေပြောနေတဲ့နော်ကောင်းကြီးမင်္ဂလာတို့လွတ်မြောက်ခြင်းတို့အောင်မြင်ခြင်းတို့ဒါတွေအားလုံးရမှာပေါ့နော်ဆိုဖခင်နှမျိုးပေးပါနော်သာဝရတဲ့ဆိုတဲ့ဝိညာဉ်ကယ်တင်ခြင်းလည်းပေးတယ်နော်ဒီတဲ့ခါမှာခရိယန်အသက်တာနော်အသက်တာကယ်တင်ခြင်းလည်းပေးတယ်တန်ရှင်တော်ဝိညာဉ်တော်အုပ်စိုးခြင်းနဲ့လမ်းပြခြင်းအောက်မှာနေ့ရက်အစဉ်တိုင်းမိမိအသက်တာကိုအနံ့၍အသက်ရှင်ခြင်းဖြစ်တယ်။တနည်းအားဖြင့်တန်ရှင်တော်ဝိညာဉ်တော်ပြည့်ဝတော်အသက်တာတန်ရှင်တော်ဝိညာဉ်တော်အုပ်စိုးတဲ့အသက်တာဝိညာဉ်တော်ရဲ့နော်အလိုတော်နဲ့အညီအသက်ရှင်ခြင်းဖြစ်တယ်။ဒီနှုတ်ခြင်းနေ့ရက်တိုင်အောင်သင်တို့ကိုတစိတ်ခတ်တော်မူသောဘုရားသခင်ဝိညာဉ်တော်ကိုစိတ်မနာစေကြနဲ့။ဟောဘယ်နေ့ထိတစိတ်ခတ်လဲဆိုရင်ဒီနှုတ်ခြင်းနေ့ရက်နော်ပြန်လေသိသိမဲ့နေ့ရက်ထိတစိတ်ခတ်ထားတယ်။စိတ်မနာအောင်အသက်ရှင်ပါနော်ကိုပြစ်လုံးမိတယ်ဆိုရင်ချက်ချင်းဝန်ချတောင်းပန်ဖို့နှောင်တရဖို့နော်အဲ့ဒါခရိယန်အသက်တာနော်အသက်တာနဲ့ဆိုင်တော့ကဲတင်ခြင်းအသက်တာထဲမှာအန်ရှင်တော်ဝိညာဉ်တော်နဲ့နှုတ်ပတ်တော်ကဥဆောင်နော်အန်ရှင်တော်ဝိညာဉ်တော်အုပ်စိုးမှုကိုနာခံခြင်းနှုတ်ပတ်တော်နဲ့အသက်ရှင်ခြင်းဖြစ်တယ်အဲ့ဒါဆိုရင်အောင်မြင်တော့အသက်တာဖြစ်မယ်ကောင်းကင်မှာတော့ဆုလက်ရမယ်နော်ဆုလက်ရမယ်လောကမှာနေတဲ့ကမှာအလင်းဖြစ်တယ်စားဖြစ်တယ်နော်ဘုရားရဲ့ဘုန်းထင်ရှားခဲ့တဲ့တာသမီတိုင်းကချီဆောင်သိမ်းစီးမဲ့နေ့မှာကောင်းကင်နိုင်ငံရဲ့နော်စုပေးပွဲအခမ်းအနားမှာဆုလက်ရယူနိုင်တဲ့သူဖြစ်မယ်ဆိုတဲ့အကြောင်းနှုတ်ကပတ်တော်အဖြစ်ဝေငှပါတယ်ရောက်စတိုင်းဖျားရှင်ကောင်းချီးပေးပါစေ